ကိုရဲ့စိတ်ဓာတ်ကိုဘယ်သူကလွှမ်းမိုးနေတော့ဆိုတွေ့တာမှုတွေကိလေသာတွေလွှမ်းမိုးတယ်လို့ဆိုလို့သူကတော့ပျော်စရာကြီးလို့ထင်နေမှာပေါ့အကောင်းနေကြည့်ဒါပေမဲ့သူ့စိတ်ကိုလွှမ်းမိုးချုပ်ကင်ထားတာဘယ်သူကချုပ်ကင်တော့ဆိုတွေ့တာမှုတွေပူလောင်မှုတွေအဲ့ဒါတွေကချုပ်ကင်ထားတွေ့တာမှုတွေကချုပ်ကင်ထားအဲ့ဒီအလှပကိုယ့်ရဲ့မြင်ကွင်းတွေကပျောက်သွားတာနဲ့တပြိုင်နက်သူကတောကဖြစ်ပြီအလှပကိုဆုံးရှုံးသွားတာနဲ့တပြိုင်နက်သူဒုက္ခရောက်သွားအလှပမမောတဲ့ပုဂ္ဂိုလ်မှာအဲ့ဒါလိုဖြစ်တယ်ဒီအလှပဒီတိုင်းရက်နေမှာမဟုတ်ဘူးလေရက်နေမှာမဟုတ်တော့ပျောက်ကွယ်သွားမှာခေမာမီဘုရားပဲကြည့်ခေမာမီဘုရားဟာသူ့ကိုယ်သူသိမ့်လှတယ်ဆိုပြီးတော့ကျန်တဲ့ပုဂ္ဂိုလ်တွေကိုလုံးဝမစင်စားဘူးအလှပကိုသူ့စိတ်ထဲမှာသူအလှဆုံးဆိုပြီးသူ့ပေါ်မှာသူ့ရုပ်ပေါ်မှာသူတွေ့တာနေတာအဲဒါကြောင့်မို့မြတ်စွာဘုရားကလှတာပတာကိုချိုးချိုးနှိမ်နှိမ်ပြောရတယ်ချိုးချိုးဖက်ဖက်ပြောရတယ်ဆိုပြီးတော့ဘုရားကိုဘယ်တော့မှသွားမတွေ့ဘူးတွေ့ရင်သူ့ရဲ့အလှပတွေချိုးနှိမ်ပြောမှာဆိုလို့လှပတဲ့ပုဂ္ဂိုလ်ကလည်းအဲ့ဒါလို့သူ့အလှပကိုမှုချိုးမြစ်ချိုးပြောမှာဆိုလို့ဘုရားစီမသွားသို့တော့ဗိဗိဒရမင်းကြီးရဲ့နိပရိယေနဲ့ဆောင်ရွက်မှုကြောင့်ဘုရားနဲ့မတွေ့ကျင်တော့လဲပဲပင်းမှသွားတွေ့တဲ့အနေအထားမျိုးရောက်သွားအဲ့ဒီအချိန်မှာမြတ်စွာဘုရားကသူ့တဲ့လှတဲ့အမျိုးသမီးတယောက်ကိုဖန်ဆင်းပြထားတယ်ဘုရားနာမှာထိုင်ပြီးတော့ဘုရားကိုဝကြိုးငယ်ပြုနေတဲ့အမျိုးသမီးသူ့တဲ့အများကြီးလှတယ်အလှနှစ်ခုဟာရှင်ကြည့်လိုက်တဲ့အခါကျတော့ဘုရားဖန်ဆင်းထားတဲ့အလှကတအားလှအဲ့ဒီမှာအလှနှစ်ခုဘယ်ရာပဲဖြစ်ဖြစ်နှိုင်းရှင်လိုက်ရင်သူကတိသွားတာတူတဲ့နေရင်တော့ကိုယ့်ကိုယ်အကောင်းဆုံးလို့ထင်တာပဲရှင်လိုက်တာနဲ့တပြိုင်နက်သူကသူစိတ်ထဲဘလောက်ထင်တော့ဆိုဘုရားနာနေတဲ့နေမိတယုတ်အမျိုးသမီးရဲ့အလှကဟင်းသမင်းရဲ့အလှလို့ဖြစ်ပြီးသူ့ရဲ့အလှကကြီးကန်းတစ်ကောင်ရဲ့အလှလို့ဖြစ်သွားသူစိတ်ထဲထင်သွားတာပြောတာသူရဲ့တာရာနဲ့ပြလိုက်တဲ့အခါကျတော့သူကနှိုင်းရှင်ကြည့်လိုက်တယ်ဟိုကြည့်လိုက်သူ့ကိုပြန်ကြည့်လိုက်ဆိုစိတ်တွေအားငယ်သွားတယ်နော်စိတ်တွေအားငယ်သွားတာဟာဘာဖြစ်သွားတော့ဆိုသူ့ရဲ့အလှပေါ်မှာဆွဲမဲ့ပြီးမာနဖြစ်နေတာဟာအလိုလိုကြာသွားအဲ့ဒီဆွဲနေတဲ့အဆွဲကြီးငုတ်ကြီးကချက်ချင်းထွက်သွားတယ်သူကသူမလှတော့ဘူးလို့သူဆုံးဖြတ်လိုက်ပြီသူ့ရဲ့လှတာပေါ်နေပြီဆိုစိတ်ဓာတ်ကျသွားစိတ်ဓာတ်ကျသွားတယ်ဆိုတာခုနတွေ့တာမှုတွေရောကျသွားတာပြောတာအဲ့ဒီအချိန်မှာသူ့ရဲ့လှတဲ့နေမိတယုတ်ကိုကြည့်ပြီးတော့အားကျနေတဲ့အချိန်လေးမှာမြတ်စွာဘုရားကအဲ့ဒီနေမိတယုတ်ကိုတဖြည်းဖြည်းဖြတ်ကနေပြောင်းပြီးတော့အဖွားကြီးရုပ်သွင်းတဏ္ဍာဖြစ်ပြီးတကယ်ကိုအယိုးစုကြီးထီအောင်မျက်တောင်တစ်ခတ်မှာပြောင်းသွားလိုက်တဲ့အခါမှာလှလိုက်တာလို့သူပြောမလို့ဆိုတာရှိသေးတယ်ဟိုကအဖွားအိုကြီးဖြစ်သွားတယ်အဲ့တော့သူ့ရဲ့အလှပေါ်မှာလည်းစိတ်ပြက်သွားတယ်နေမိတယုတ်ရဲ့အလှပေါ်မှာလည်းစိတ်ပြက်သွားတယ်ကဲတွေ့တာမှုတွေပျောက်မသွားဘူးလားမြတ်စွာဘုရားရဲ့ technique ကအဲ့ဒီလိုသုံးတာby force နဲ့တရားဖိဟောတာမဟုတ်ဘူးဟုတ်လား by force နဲ့တရားဖိဟောတာမဟုတ်ဘူးကိုပေါ်သူ့ကိုယ်သူဆွဲလန်းနေတာကိုသူ့ရဲ့လှတာပြလိုက်တာနဲ့ပြုတ်ထွက်သွားတယ်ကိုပေါ်ကိုစိတ်ဝင်စားနေတဲ့အချိန်မှာစိတ်ဝင်စားလို့မရအောင်လုပ်ပလိုက်တယ်ဟောနှစ်ခုစလုံးလွတ်သွားတယ်သူအဲ့ဒီအချိန်ကျမှတရားဟောလိုက်တာအဖြူတယ်ဖြစ်သွားပြီလေအဲ့ဒီ